ဆက်လိုက်ပြီးတော့ကျွန်တော်တင်လာသားသမီးတွေရဲ့တပတ်စာကန့်ကြွမ်းအခြေအနေကိုလည်းဟောကြားပြီးတော့မှာဖြစ်ပါတယ်အဲ့တော့23မှာ3ရက်အေဘီလ29ရက်နေ့စပြီး29ရက်အေဘီလ29ရက်အေဘီလနောက်နေ့23တနင်္ဂနွေနေ့ကနေစပြီး29ရက်အေဘီလနောက်23စနေနေ့အထိတပတ်တာတင်လာသားသမီးတွေကန့်ကြွမ်းအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင် ကတင်းလာသားသမီးတွေကတော့နံပါတ်14စုတက်ရေခွက်နှစ်ခွက်ကပ်ပြားလေးကြပါတယ်အဲ့တော့ဒါဒီနောက်ပတ်သက်လို့ကျွန်တော်တို့ရှေ့မှာပျော်ဟောရခဲ့တာကြီးလည်းရှိပါတယ်အဲ့တော့ဒီတပတ်အတွက်ဆိုလို့ရှိရင်တော့တင်းလာသားသမီးတွေအနေနဲ့အလောက်ကန်အခွင့်လန်းတွေအထူးကောင်းမှုမယ်ပေါ့ပြည်တွင်းပြပခရီးကောင်းတော်ခရီးဒီလိုခရီးကိစ္စတွေပေါ်ပေါက်မယ်ပေါ်ပေါက်ချင်းလှုပ်ဆောင်ချင်းဖြစ်လေအောင်မြင်နိုင်တဲ
က်တောင်းနေတဲ့အဆက်အသွယ်တွေအဆက်အသွယ်ပြန်ပြီးချိန်ဆမိတာအကူအညီကောင်းအခွင့်အလမ်းကောင်းတွေရတာမျိုးတွေကြုံတွေ့ရတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ပြတ်တောင်းနေတဲ့အခြေအိမ်တော်ကြီးကိစ္စအလုတ်ကန်စီးပွားရေးကိစ္စတွေမှာဆိုပြန်ပြီးတော့ဟလာချိန်ဆမိတာမျိုးပြန်ပြီးတော့အခွင့်အလမ်းတွေပေါ်ပေါက်တာမျိုးတွေဖြစ်တတ်တဲ့တပတ်တာဖြစ်တယ်လုပ်ငန်းစတင်မယ်လုပ်ငန်းတိုးချဲ့ရမယ်ဒီလိုကိစ္စမျိုးတွေပေါ်ပေါက်တတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ရည်ရွယ်ချက်စီရတာရှိရင်ဒီတပတ်တာမှာအကောင့်တွေပေါ်ချင်းပြအောင်မြင်မှာဖြစ်ပါတယ်အဲ့တော့ဒီတပတ်ဒီကိုယ့်ရဲ့အတွေးခေါ်အယူဆအကြံဉာဏ်တွေဟာတာမန်ထက်မတူဘဲနဲ့ဒီတပတ်မှာတော့ကိုယ့်ရဲ့အတွေးခေါ်အကြံဉာဏ်တွေဟာအမတန်ကောင်းနေတာမျိုးကိုယ့်ရဲ့အတွေးခေါ်အကြံစီတွေနဲ့ဆုံးဖြတ်လောက်ကန်ချင်းပြအောင်မြင်နိုင်တဲ့တပတ်တာမျိုးဖြစ်ပါတယ်ကျမကြီးအနေနဲ့ဆိုရင်လည်းကျွန်တော်တို့ပြောကြရမလို့ကျမကြီးကောင်းတဲ့အခြေအနေမှာရှိတယ်ပေါ့အဲ့တော့ကိုယ်ကကျမကြီးမကောင်းဆိုရင်တော့ကျမကြီးပြန်ကောင်းလာမယ်ကျမကြီးနဲ့ပတ်သက်လို့အဆင်ပြေလာမယ်ဆိုတော့တွေ့ကြုံရတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ငွေငွေတွေကောင်းလာမယ်ပေါ့နော်ငွေကြေးတွေချောင်းလဲလာမယ်ပြည်လဲလာမယ်ငွေငွေနဲ့ပတ်သက်တဲ့အခွင့်အလမ်းတွေရလာမယ်ငွေကြေးတွေပြန်ပြီးတော့အဆင်ပြေလာတာမျိုးငွေငွေကောင်းတာမျိုးဟဲ့ငွေကြေးနဲ့ပတ်သက်လို့များများဆသသောငွေတွေဝင်တာမျိုးဒါမျိုးတွေကြုံတွေ့ရတဲ့တပတ်တာဖြစ်ပါတယ်ကြီးခဲ့တဲ့သူတွေဟဲ့လားကိုယ့်ရဲ့အဆောင်ရှောက်တွေကကိုယ်စောင့်ရှောက်တာမျိုးအကူအညီအခွင့်အလမ်းတွေမျက်နှာသာပေးတာမျိုးတွေကြုံတွေ့ရတဲ့တပတ်တာဖြစ်ပါတယ်လူငယ်များအဖို့ဆိုရင်လည်းကျွန်တော်တို့ချစ်သူသေးရတာမပြေလည်တဲ့အခြေအိမ်တော်ကြီးတွေပြန်လည်ပြီးတော့အဆင်ပြေတာမျိုးတွေကြုံတွေ့ရတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီလိုကာလာမျိုးမှာလားအလုတ်သက်ရှောက်မားတို့ယာရုတို့ဆံပွဲဖြေမားတို့စသဖြင့်ဒီလိုဟာမျိုးတွေလှုပ်ဆောင်ခြင်းဖြင့်လုပ်ငန်းသစ်တွေအခွင့်အလမ်းတွေရှာဖွေကြံစည်လှုပ်ဆောင်ခြင်းဖြင့်အောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်နော်အိမ်မကနိုင်မဲ့ကောင်းသောခီးတွေခဏခဏသွားရမယ်ခီးနဲ့ပတ်သက်လို့အကျိုးကောင်းတွေရလက်ကောင်းတွေရနိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်အဖို့ဆိုရင်တော့ကျွန်တော်တို့ဒင်းလာသားသမီးတွေဟာအဆက်ဆက်အရာရာစီးပွားရေးကြီးပွားရေးငွေကြီးကျန်းမာရေးစတဲ့အရေးကိစ္စအတော်တော်များများမှာကန်ကောင်းနေတယ်ကန်ကောင်းတဲ့အခြေအနေပေါ်မှာရပ်တည်နေတာဖြစ်တဲ့အတွက်ကြောင့်ဘာလို့ပဲလို့လို့အချိန်ကုန်မခံမဲနဲ့ရဲရဲလောက်ကန်ဆုံးပြတ်ခြင်းဖြင့်အောင်မြင်ပျော်ရွှင်ဝမ်းသာရမယ်တပတ်တာကိုကြုံတွေ့ဖြတ်တန်းမှာဖြစ်ပါတယ်အဲ့တော့တပတ်တာအတွက်ကျွန်တော်တို့ရေရေအနေနဲ့လုပ်ဖို့မလိုပါဘူးအဲ့တော့ဒီတပတ်မှာဆိုရင်တော့အချိုးပိလက်ရွှင်တဲ့ကဏ္ဍသည်ကံကောင်းကဏ္ဍသည်ငါးကဏ္ဍဖြစ်ပြီးတော့ကောင်းချိုးပြုတ်မဲ့အရာကတော့မိုးပြာရောင်ဖြစ်ပါတယ်ဒါကတော့တနင်္လာသားသမီးတွေအတွက်เนาะကျွန်တော်တို့ကံကောင်းစွာနဲ့ပဲကျွန်တော်တို့လမ်းညွှန်ဟောကြားတိုက်တွန်းခဲ့တာပါ